တော့ဟိုညဘက်ကြီးပဲချက်ချင်းချောင်းထဲကနေစီပြီးပြီးသွားကြတယ်လက်နဲ့တွေကိုအဲ့ချောင်းထဲမှာသူတို့ပစ်ချပြီးတော့ဟိုဘက်ကောင်ပြေးသွားကြတယ်လူလွတ်ပြေးတာလူလွတ်ပြေးတာလက်နဲ့တိုင်းလွတ်ပြေးတာလက်နဲ့ချတာဟိုဘက်ကတစ်ချက်တစ်ဖက်ထောက်ပေးထားတယ်သူတို့အဲအဲ့လိုမျိုးအကုန်လုံးပြေးသွားကြတယ်စင်ကနေပြတ်တော့စင်ကနေဖတ်ဆိုပြန်ရတဲ့ချိန်မှာ SD ကိုကျွန်တော်စင်ကနေပြန်ရတဲ့ချိန်မှာဘတ်သူတို့ဒီစခွေးဒီစစ်ကောင်တွေပေါ့ဗျာအဲ့ကောင်တွေစခွေးတွေပေါ့အဲ့ကောင်တွေစီဝေးလုံးနေတယ်ခမ်းပါတယ်တွားကြောက်ဟုတ်အားလုံးမင်္ဂလာပါဗျ။အဲကျွန်တော်တို့ပြည်သူ့အမှငါတို့တန်ဆိုတဲ့အစီအစဉ်ကလေပြန်လဲကြိုဆိုလိုက်ပါတယ်။အဲကျွန်တော်တို့ဒီနေ့အထူးဖိတ်ကြားထားတဲ့မြေပြင်တပ်ဖွဲ့ဒရုန်းတပ်ဖွဲ့ရဲ့တပ်ဖွဲ့ဝင်တူဖြစ်တဲ့ကိုတျောကြီးပေါ့နော်။ကိုတျောကြီး။အဲကိုတျောကြီးကိုကျွန်တော်တို့ဖိတ်ခေါ်ထားတယ်။အဲ့တော့ဒီဟွာပေါ့ဟိုကျွန်တော်တို့ပြောချင်တဲ့စကားလေးကဘာလဲဆိုတော့အဲဒီတိုက်ပွဲမှာပေါ့ညီတကယ်မြေပြင်မှာတိုက်တဲ့တိုက်ပွဲမှာဟာရန်သူအကြောက်ဆုံးအရာက၄မျိုးရှိ၄မျိုးရှိရပါလေဆိုတော့ तू ကပထမဆုံးကမိုင်းဒုတိယတော့လေကြောင်းဟိုဟိုဟိုလက်နက်ကြီးပေါ့ sorry လက်နက်ကြီးလက်နက်ကြီးကလည်းမမြင်ရတဲ့နေရာနေလှမ်းပစ်တာဖြစ်တယ်ပြီးရင်မိုင်းဆိုတာလည်းမမြင်နိုင်သောနေရာမသိနိုင်သောနေရာမှာထောင်တာဖြစ်တယ်ပြီးရင်တတိယတော့စနိုက်ပါပေါ့နော်စနိုက်ပါကလည်းအဝေးကနေကိုမမြင်နိုင်တဲ့နေရာကနေပြီးတော့မှတိတ်ခိုးချောင်းချောင်းပစ်ခတ်တဲ့အရာပေါ့နော်ထိထိရောက်ပစ်ခတ်တဲ့အရာဒီ3မျိုးပြင်နောက်ဆုံး1မျိုးကတော့လေကြောင်းပေါ့လေကြောင်းမှာအစကားစားဆိုရင်တော့လေရင် drone ရဲ့2မျိုးသုံးနိုင်တယ်ပေါ့အခုဒီတော်လိုင်းတက်ဖွဲ့ကြတော့ drone 1မျိုးပဲဒါသုံးနိုင်သေးတယ်ပေါ့နော်ကိုရီးယားအဲ့တော့ drone ဒီတော်လိုင်းရဲ့လေတက်လို့ပြောလို့ရတယ်အဲ့တော့အဲ့မှာရှေ့က3မျိုးမှာရှေ့က3မျိုးကမိုင်းပေါ့ပထမတစ်ချက်မိုင်းကညီဟိုတိတိကျကျထောင်လို့မရဘူးထောင်လို့မရဘာဖြစ်လို့လဲဆိုတော့ तू ကနင်းညင်လည်းမနင်းညင်လည်းမနင်းဘူးဒါဒီနေရာလာခြင်းလည်းလာမယ်မလာခြင်းလည်းမလာဘူးဒါပေမဲ့လာမယ်လို့ယူဆပြီးတော့မှထောင်ရမယ်အပြင်ဒီနေရာမှာညာအိတ်တဲခိုးမယ်လို့ယူဆပြီးတော့ထောင်ရမယ်အပြီးလို့ရှိရင်ဒီလမ်းနေဖြတ်တန်းမယ်လို့သုံးရတဲ့နေရာဖြတ်တန်းမယ်လို့ယူဆပြီးတော့မှ तू ကဟိုထင်းချင်းယူဆပြီးတော့မှထောင်လို့ရတဲ့အရာပေါ့နော်အဲ့တော့ဒီမိုင်းထောင်ထားပြီးရတယ်ဆိုလာနင်းမှမယ်လို့လည်းဘယ်သူမှဘူးမတီးကြမပြောဘူးပေါ့နော်အဲအဲ့တော့ဒီကမိုင်းကလည်းအမှန်တမ်းပြောရရင်ဟိုရန်သူကိုထိရောက်စေသောအရာမဖြစ်ဘူးပေါ့နော်ပြီးလို့ရှိရင်လက်နေကြီးကြတော့သူကမမြင်ရတဲ့နေရာကနေမမြင်ရရန်သူကိုပြစ်တာအဲသူကတော်ဝိုက်ပြစ်လက်နေဖြစ်တယ်လို့သူဘယ်ကနေလာလာမှာအေးဘယ်ကနေလာလို့လာမှာမသိဘူးပြီးရင်ပြစ်တဲ့ဟာကလည်းလူဒီတက်ဖွဲ့ပေါ်တက်တဲ့ကြပါဆိုလို့ရှိရင်လည်းကြဖို့ဟုတ်ကြောင့်ပြစ်ရှာရှာတွေပါအကြောင်းအရာတွေဟိုလွဲချုံမှုအများကြီးရှိနေတယ်ပေါ့နော်ပြီးလို့ရှိရင်လည်းအဲပြီးလို့ရှိရင်လည်းစနိုက်ပါပေါ့စနိုက်ပါဆိုတာလည်းဒါဟိုတိကျဖို့အတွက်နည်းနည်းတော့ခက်ခဲတဲ့အကြောင်းအရာတွေသူ့မှာလည်းအများကြီးရှိတယ်ပေါ့နော်အဲ့တော့ဒရုန်းကြတော့နောက်ဆုံးဒရုန်းကြတော့ तू ကပေါ်ကနေတခြားလိုက်ကြည့်ပြီးတော့မှဒီနေရာမှာဒီလူရှိရဲ့လာလာမတဲမှုလားအဲတက်ပွဲမှုလားအဲအဲ့လိုမျိုးပေါ့နော်တခြားမှုတွေရှိတဲ့အခါကျမှတကယ်ဟုတ်ကိုတိတိကျကျကိုစော်နိုင်တဲ့အရာပေါ့အဲ့တော့ဆာကဆာကလည်းတကယ်ရှိမှအကြောက်ဆုံးဖြစ်နေတယ်အကြောက်ဆုံးကလည်း drone ကိုအကြောက်ဆုံးပေါ့နော်အကြောက်ဆုံးဖြစ်နေအဲ့တော့ show window ပါလို့ဆိုလို့ရှိရင်လည်းဒါ drone နဲ့ပဲဟိုနည်းနည်းထိတ်တလန့်အဲထိတ်တလန့်ဖြစ်တဲ့အနေထားဒီကိုချင်းချောင်းနိုင်တဲ့ဒါ online တက်ဖွဲ့ရဲ့လေတန်းနဲ့ပတ်နိုင်မှာပါတယ်လေဥမာဘာနေပြန်ပြေးတာလေဒီကောင်ဒီကောင် online တက်ဖွဲ့ရဲ့လေတန်းနဲ့ပတ်သက်ပြီးတော့မှာတကယ်ညီပြင်းမှာတာဝန်ထမ်းဆောင်နေတဲ့ညီလေးနဲ့ဟုတ်ပြည်သူနဲ့မိတ်ဆက်ပေးမယ်အတက်စီမယ်ကြောင်းရည်အတက်စီမယ်အကြောင်းအရာတွေပြောပြပေးမယ်အဲ့တော့ညီလေးပြောပြပေးမယ်အဲ့တော့ကိုတျောက်ကြီးအရင်မိတ်ဆက်ပေးအောင်အဲကျွန်တော်ဖေးရပါပါအဲဟုတ်ကဲ့ကျွန်တော်နာမည်ကတော့တျောက်ကြီးပါအဲဒီတောင်ပိုင်းတိုင်းတက်မှ6မှာကျွန်တော် drone တာဝန်ခံ drone ပေါ့နော်ဟိုတောင်ပိုင်း drone တာဝန်ခံနေတဲ့ကျွန်တော်တာဝန်ယူတိုက်ခိုက်နေတာပါဟုတ်ဟုတ်အဲအဲ့တော့ drone နဲ့ပတ်သက်ရင်ကျွန်တော်ကအရန်အားရဆိုတာလေကျွန်တော်တက်ဖွဲ့တွေဒီလောက်ထိလုံနိုင်ပါမလားဆိုကျွန်တော်အရင်ကထင်ခဲ့ဘူးလေဟုတ်အဲဒါမဲ့တကယ်တမ်းကျုံရတဲ့ခါမှာစစ်တပ်ကကောင်နေဟိုဘလိုတောင်ဖြစ်လဲဆိုတော့နောက်ပိုင်းဒီဘက်ကူးပြောင်းလာတဲ့ဒီစစ်သားတွေနဲ့မေးကြည့်အောင်ပေါ့နော်မေးကြည့်ရဲ့အချိန်မှာချိုးစစ်သားတွေက drone လာပြီဆိုဘာလုပ်လဲဆိုတော့အဲ့လိုမျိုးဒီ drone ကြံမှာ drone ကတ်ချာကြီးပေါ့နော်အဲပြောပစ်ချပါမယ် drone လာပြီးပစ်ချပါမယ်ဆိုတော့ကန်းကြီးကိုပိုက်ပြီးထွက်ပြေးတာထိတ်သွားနေတာတပြေးပြီးရင်တချို့ဖွဲ့ဆိုရင် drone တန်ကြာနေတဲ့စကန်းထဲမှာမနေပဲစကန်းပြင်မှာရှိတဲ့တိပိနေပါတက်ပြေးတာအဲအဲ့လိုမျိုးကြီးဖြစ်လာပါလို့ဖြစ်တော့အရန်အားရဖို့ကောင်းတယ်အရန်ကျင်နေစရာကောင်းတယ်ပေါ့နော်ပြီးတော့ဒီရှမ်းမြောက်ဘက်မှာဆိုရင်ဒါကျွန်တော်တို့တော်တော်လေးကိုအားရစရာကောင်းတဲ့ဟာတွေမြင်လဲရတယ်ပေါ့နော်ဆိုတော့
ရုံပုံးဒီတလုံးကျဲချလိုက်တယ်အောက်မှာရှိတဲ့ဒီကိုရောင်ရဲ့ငါးပုံလေးပေါ့ကလုံးဝကြီးမွားသွားတယ်ပျောက်ထွက်သွားတယ်အာစကန်တော်တော်အသေးလောက်ကတော့စကန်တကူလုံးကြေထွက်သွားတယ်ပြောရအောင်မလို့တော့အဲ့လိုမျိုးပုံစံမျိုးဆိုတော့ကျွန်တော်တို့တပ်ဖွဲ့တွေရောဒီဟိုဒါကိုလိုလုံနေတဲ့တပ်ဖွဲ့တွေရောပေါ့နော်ဒါပူပေါင်းပြီးလုံနေတဲ့ဖွဲ့ရှင်အဲ့ဖွဲ့တွေရောအဲ့အချိန်ဒီမျောလင်းလို့ရဟာမဖြစ်နိုင်ရမရှိဘူးတွေဗျာဟုတ်ဖြစ်ကိုဖြစ်မှာဘာကြောင့်လဲကျွန်တော်တို့ဒီ drone တွေစတ်တုံးနေဆိုတာဟိုကျွန်တော်တို့မသိဘူး drone ကြောင့်နားမလည်ကြအောင်စတ်မတုံးမဲ့ drone တွေကိုကျွန်တော်တို့စတ်ကင်လာတယ်စတ်ကင်တဲ့အချိန်မှာကျွန်တော်တို့စကောက်ဒရုန်းတွေအရင်တော့တုံးခဲ့တယ်စကောက်ဒရုန်းတွေကနေပြီးတုံးနေနေတဖြည်းဖြည်းနဲ့စကောက်ဒရုန်းတွေမှာကျွန်တော်တို့ draw ချလို့ရတဲ့ကက်လေးတွေရှိတယ်အဲ့ဒါလေးတွေမှားယူရတယ်အဲ့မှားယူရအရင်တော့ရမ်းကက်ခဲ့တယ်ဗျာမရဘူးမရတော့အဲ့ဒါလေးရလာနေတယ်ဝမ်းသာကြတယ်အခုတော်လိုင်းဖွဲတွေကအဲ့ဒါလေးရလာတော့အဲ့ဒါလေးတက်တယ်အဲ့ဒရုန်းနဲ့လိုက်မဲ့ဘုံသီးလေးတွေကိုကျွန်တော်ရှာပြီးလုပ်ကြတယ်ရင်းတော့အီနာဂါရိုတို့ဘလို့အဲ့လိုအသေးလေးတွေပေါ့နော်အဲ့လိုလေးအသေးလေးတက်ဒရုန်းနဲ့ချကြတယ်ချတော့တိရောက်မှုကတိကျလာတယ်တိကျတဲ့တော့ကျွန်တော်အဲ့လိုမျိုးdrone ဘုံသီးကိုများများလေးတင်နိုင်အောင်ကျွန်တော်တို့ဟိုစူးစမ်းကြမယ်လုပ်ကြမယ်ဆိုကျွန်တော်ဖွဲ့တွေကဒီတော်လိုင်းဖွဲ့တော်တော်များများ drone ဖွဲ့တော်တော်များတက်စစ်နေမြင့်တင်ကြအဲအဲ့တော့အဲ့ရနေပြီးတော့ကျွန်တော်မာရီရောက်တာဆိုတဲ့အသေးစားလေးတွေတက်လာမာရီရောက်တာအဲ့တော့ 1kg 2kg လောက်ပဲရအောင်မယ်အဲ့ဒါနဲ့စပြီးတော့ခြားကြတယ်အဲ့မှာအဲ့ဒီစင်းကတစ်ဖြည်းဖြည်းတက်လာရင်လည်းအခုဒီကျွန်တော်တို့ဒီမာရီရောက်တာအကြီးတွေဒီမြောက်ပိုင်းကိုတုံးနေတဲ့ဒီကျွန်တော်တို့ဒီစကန်တစ်ခုလုံးကိုကျင်းမွှားနိုင်တယ်ဆိုတော့ဘုံသီးတွေကဒီတင်နိုင်တဲ့ drone တွေတစ်ဖြည်းဖြည်းမြင့်တင်လာတယ်အဲ့ဒါလေးမကတူအဲ့ထက်ဟိုကျွန်တော်တို့ခုနောက်ပိုင်းတုံးနေတဲ့ drone တွေဆိုအကွာဝေးတွေရံဝေးတို့ဝေးသွားနိုင်တဲ့ drone တွေတုံးနေအဲတိကျမှုကြီးရမ်းများလာတယ်တဖြည်းဖြည်းနဲ့ drone တွေကတော့ generation မျိုးမျိုးပြောင်းပြီးတော့တုံးနေကြတာပေါ့ခုကျွန်တော်ဒီဘက်ချမ်းမှာတော့ဟုတ်ဟုတ်အဲ့ဆိုရင်ဒါတိကျရတယ်နော်ကျွန်တော်တို့စပြီးတော့လုပ်တဲ့အချိန်မှာ drone ဘာမှမသိဘူးဘာမှမသိဘူးအပွားနေကြည့်ပြီးတော့အောက်ကိုမြင်ရကျင်းတဲ့နေကျင်းတဲ့အဲ့ဆင်းလောက်ပဲရှိသေးတယ်ဟုတ်တယ်အခုကျတော့အဲ့လိုမဟုတ်တော့ဘူးဒါအရင်တော့ဟုတ်တယ်ကျွန်တော် drone ကျဲချလိုက်ပြီဆိုတဲ့ချိန်မှာကျွန်တော် video တွေလည်းတက်တယ်ပေါ့နော်ဒါတုံးနေတဲ့ drone တွေပုံစံတွေလည်းတက်တယ် live မှာတက်လာတဲ့ချိန်မှာကြည်ရတယ်ကြည်ရတာမှာဟုတ်ဟာလွဲသွားတယ်ကွာသိရမလားဒါကြောင့်အာတော့ကောပြေးနေပြီအာဒီဘယ်ကိုသွားကြရလဲပြေးနေတာပြန်ချရမှာဖြစ်တယ်ဟုတ်တယ်အခုနောက်ပိုင်းကြည်လိုက်အဲ့လိုမဟုတ်တော့ဘူးမဟုတ်တော့တိကျတယ် game ကျဲချလိုက်တယ်ဒီနားကျဲချလို့ဟိုဘက်ထွက်ပြေးအဲ့နေရာကိုတက်ကျဲတယ်အဲ့နေရာလိုက်ကျဲတယ်အဲ့လိုမျိုးလားအဲ့နေရာမှာထွက်ပြေးထပ်ဖြတ်ပြီးတော့ကျဲကြတယ်ဟိုကောင်းတော့ကောင်းဆိုတွေ့ရမလားဗာလဲဟိုအထမ်းနဲ့လေဟိုအထမ်းနဲ့အထမ်းနဲ့ပြေးတာပြေးတာချိန်စရဟိုဒီမှာပြေးတော့ပြေးတော့ပြေးအထမ်းနဲ့မှာပြတ်ကြသိရမလားအဲ့လောက်ထိဒီကောင်နေပွဲပြတ်တာဆိုတော့ဒါကျွန်တော်အားရစရာကောင်းတယ်ပေါ့နော်နောက်ပိုင်းလည်းဒီထက်ပို့ပြီးတော့အဲဒီခုနလိုရှမ်းပြောက်ဘက်ကတပ်ဖွဲ့တွေတုံးလို့မျိုးဖြစ်တဲ့ဟာမျိုးတွေလုလာမှာလုလုံနိုင်မှာပေါ့နော်အဲနောက်တစ်ခုကဒါအခုအချိန်နေမှာပေါ့နော်ဒါကျွန်တော်အရင်ထက်ဘာတွေပို့ပြီးတော့လုံလာနိုင်တယ်လဲပေါ့နော်ပြီးရင်ဒါကတော့ဒါကျွန်တော်အဲနိပညာဆိုရင်လည်းပြောလို့ရသလောက်လေးပေါ့နော်ပြောလို့ရသလောက်လေးအဲတချို့ကရှိတယ်ကျွန်တော်ကဒီမှာ time for နေရလားတော့ရှိနေတယ်ပေါ့နော်အဲ့တော့ပြောလို့ရသလောက်လေးပေါ့နော်အဲပြီးရင်ဒါစစ်တီတွေရဲ့ပြောင်းလဲလာတဲ့ဒါစွမ်းရည်တွေပေါ့နော်အဲ့ဒီနဲ့ပတ်သက်ပြီးတော့ပြောစီချင်တာပေါ့ drone နဲ့ပတ်သက်လေအဲအရင်တော့ကကျွန်တော်တို့ drone တွေကတိကျမှုနည်းတယ်ဗျတိကျောက်အရင်နည်းတယ်အခုနောက်ပိုင်းဆို drone တွေကတိကျမှုကရန်ဟိုရန်တိကျတယ်ပေါ့ဟုတ်နောက်အကောက်ဝေးရအရင်ဆိုကျွန်တော်တိတ်မင်းရအောင်ဗျအရင်ဆိုဟုတ်ဟုတ်အခုနောက်ပိုင်း drone တွေကအကောက်ဝေးဆိုတဲ့ဝေးကြီးသွားနိုင်တဲ့ကောင်မျိုးတွေတုံးတယ်ပထမပိုင်းမှာဆိုရင်ကျွန်တော်ပေးလို့တွေကိုကျွန်တော်တို့နည်းနည်းပဲတင်နိုင်တယ် drone ဘုံသီးတွေကိုတလုံးနှလုံးကိုအဲ့လိုပုံစံမျိုးအခုနောက်ပိုင်းဆိုကျွန်တော်120လေးပါရစမျိုးစုံတုံးနိုင်တဲ့ drone တွေအများကြီးဖြစ်လာကြတယ် live မှာတက်လာတယ်နော် drone တွေ drone ကြီးတွေအဲ့လိုတန်ငါတန်ဟိုဘောကနော်တကယ်ရှေ့တကယ်အတန်ကြီးတွေနဲ့ဟို drone တွေကြီးတွေပေါ့နော်နောက်ကျတော့ဒီရဲဘော်တွေကလည်းဗျဒီကျွန်တော် drone လုတဲ့ချိန်မှာဘယ်လိုပြောရမလဲဟိုတချို့စမ်းသပ်နေတဲ့ချိန်မှာပဲပေါ့နော်ထိခိုက်မှုတွေရှိတယ်ဗျ။အော်ဒီ drone နဲ့ပတ်သက်ပြီးကျွန်တော်တို့စမ်းသပ်လာခဲ့တယ်စမ်းသပ်လာတဲ့အချိန်မှာထိခိုက်မှုတွေကြာချုံးထုံးချုံးမှုတွေရှိတယ်ဘလို့ထိခိုက်မှုတွေရှိတော့ drone အရင်တော့စမ်းနေတယ်စမ်းနေတဲ့အချိန်မှာဘုံသီးနဲ့စမ်းနေတဲ့အချိန်မှာတချို့ကျွန်တော်တို့ဒီတက်မှ6ထက်ရရဲဘော်တွေဆိုရင်6 9ယောက်လောက်ဒဏ်ရာရသွားတယ်။အော်တခါဒီဖြစ်စဉ်တစ်ခုထဲမှာဖြစ်စဉ်တစ်ခုရှိတယ်။နောက်ဟိုဘက်ဒီဘကူးဘချမ်းမှာဆိုရင်လည်းကြာဆုံးသွားတဲ့ရဲဘော်တွေရှိတယ် drone လုံနေနေဆုံးကြထုံးနေရေဘတခြားအဖွဲ့တွေမှာလည်းရှိအောင်မှာပဲအဲ့တော့ drone နဲ့လုံဘာကြောင့်လဲကျွန်တော်ကမိုင်းနဲ့လုံနေတဲ့မိုင်းသီးနဲ့လုံနေရတဲ့အတွက်ကိုအနေရတော့မကင်းဘူးဒါပေမဲ့ကျွန်တော်ရဲဘော်တွေကအဲ့ဟာဘယ်လိုပြောရမလဲရမ်းချက်တယ်ဆိုရင်ဆုံးရှုံးမှုထိခိုက်မှုတွေရှိတာပေါ့နော်ပောက်ကွဲရမ်းပောက်ကွဲတာဘာလို့အဲ့လိုမျိုးရှိလဲဒါပေမဲ့ရဲဘော်တွေကအဲ့လိုမျိုးထိခိုက်သွားပြီးစီးရုံရောက်တယ်စီးရုံရောက်ပြီးသွားတဲ့အချိန်မျိုးမှာကျရင်စီးရုံကနေမစင်သေးဘူးအာကျွန်တော် drone နဲ့ပြန်ချခြင်းတယ်ပြန်လုချင်းတယ် drone နဲ့ပဲပြန်ဟိုမှာဖြစ်ခြင်းတယ်စိတ်သက်ရဲဘော်တွေမှာအပြည့်ရှိတယ်ဗျဒီ drone နဲ့ပတ်သက်ဟိုပါပေါ့နော်ရဲဘော်တွေစိတ်သက်ပေါ့အတိအကတော့စစ်တဲ့ရဲဘော်တွေစိတ်တက်မကြဘူးဟိုထိခိုက်သွားလို့ဟိုပါဖြစ်သွားလို့နောက်ဆုတ်သွားမယ်ဆိုရဲဘော်ကျွန်တော်မမြင်ဘူးသေးဘူးချိန်ဒီလုံးဝလက်လျှော့သွားတယ်လက်လျှော့သွားရဲဘော်မျိုးကျွန်တော်မမြင်ဘူးသေးရှိသေးဘူးပေါ့နော်ရှိသေးတက်နိုင်တဲ့ဘက်ကတော့သူတို့ပါဝင်နေတော့မယ်ဟုတ်ပြီးတော့အဲ့ဆိုဒါကြည့်ရဖို့ဒါအမှန်တမ်းပြောရင်ဒီလိုအနေထားကြီးရောက်အောင်ဒီလိုအဆင့်ကြီးရောက်လာအောင်ပေါ့နော်အခုလက်ရှိဒါစစ်တပ်က drone ဆိုရင်အကြောက်ဆုံးဖြစ်နေတဲ့အဆင့်ကြီးရောက်အောင်
ကျွန်တော်ရဲဘော်တွေကလွယ်လွယ်နဲ့တော့ရခဲ့တာမဟုတ်ဘူးเนาะဒါရှိပါပြိဿတ်မှုတွေများတယ်ပြိဿတ်မှုတွေအများကြီးရှိခဲ့တယ်ပြီးရင်ဒီဥစ္စာတွေကိုလည်းတို့ကြိုပြီးတော့ခံမှန်းမိမှာပဲပေါ့เนาะငါတို့ဒါတွေလုပ်ရင်ဒါတွေဖြစ်ဒါတွေဖြစ်လာမယ်ဆိုတော့ဒါကိုတိထားတယ်ပေါ့เนาะပြီးတော့အများများတယ်အသက်အနည်းဆုံးရှုံးမလားဒါတွေတို့ဂီးမဆိုင်ပဲတို့အခုချိန်ဒီကိုစ조사နေကြတာပေါ့เนาะရဲဘော်တွေအားလုံးကဘုံဘာဘာတိကျဘာဘာတိကျအတိရေတော့ဟိုပေါ့ဒီဒရုန်းနဲ့ပတ်သက်ပြီးတော့မှဒီစကားဆာကိုတိုက်ခိုက်ခဲ့တဲ့အချိန်မှာပေါ့เนาะဒီမှမရရဒီအနေနဲ့အောင်မြင်မှုတွေဘယ်လိုမျိုးရှိခဲ့လဲပြီးလို့ရှိရင်ဒုက္ခတွေဘယ်လိုမျိုးခံစားခဲ့ရလဲတိုက်ပွဲတွေဖြစ်စဉ်တွေအော်မှမရရဆိုကျွန်တော်ယင်တုံးပါပေါ့နော်အခုစကန်းသိမ်းရပါတယ်ကျွန်တော်တောင်းဆုံးစကန်းပထမနေ့တစ်ခေါက်မှာလေကျွန်တော်သွားပြီးတော့တိုက်ခိုက်ကြသေးတယ်အဲဒရုန်းဖွဲ့3ဖွဲ့4ဖွဲ့တော့ပါတယ်ဗျကျွန်တော်တို့တိုက်တာ4ညနဲ့5ရက်ထိရှိသွားတယ်အော်တောက်လျှောက်တိုက်ခဲ့တာဒရုန်းရန်သူပီအားအများကြီးပေးနိုင်တယ်ဗျအဲ့တို့စခန်းထဲမှာစခန်းတကယ်တိတ်တိတ်လေးနဲ့ကျဉ်းကျဉ်းလေးကိုဟိုခင်ခင်ခင်တို့လုထားကြတယ်။အော်အဲ့အတွက်ကိုကျွန်တော်တို့လက်နဲ့နဲ့တက်ပြမယ်ဆိုရင်ဘေးမှာစခန်းကမိုင်းနေအကုန်ပြစ်ကာရတာလုံးဝအပြစ်ရှိတယ်။အဲ့အတွက်ကိုကျွန်တော်တို့ကဟိုကိုရဲဘော်ထိခိုက်မှာဆိုတဲ့အတွက်ကိုဟိုတက်တော့တက်တယ်ဗျာ။ဒါမှအရင်မတက်ဘဲနဲ့ drone နေနဲ့တော့ဆောက်တော့ပြစ်တယ်။တော့ drone နေဒီဒီဒီပြီးတော့ပြစ်တယ်။နားတယ်။နားလဲအဲ့နေရာနားမှာပဲနားတယ်။အော်နားလဲအဲ့ရနားတယ်ပြစ်တဲ့နေရာနားမှာပဲနားတယ်။ပြီးရင်အားပြန်တွင်းတယ်အပြန်တွင်းပြီးပြန်ချရတယ် drone ဘုံတိပြန်ယူတယ် drone တီးအဲ့တုန်းကမကုန်ဘူးဆိုရင်ကျွန်တော်ဟောတော့ကုန်မယ်ငားတယ်4 500လောက်တော့ကုန်သွားမယ်လို့ထင်တယ်အဲ့လောက်ထိတော့ကျွန်တော်ကြဲချခဲ့တဲ့ချိန်စခန်းထဲမှာလည်းနည်းနည်းပါးပါးပဲကြံခဲ့တော့တယ်ပေါ့နော်အဲ့လောက်ထိကိုကျွန်တော် PR ပေးနိုင်ခဲ့တယ်နောက်ကန်းနီပွဲဆိုရင်လည်းအဲ့လိုပေါ့ကျွန်တော်တို့သူတို့ဟိုကျုံတို့ကန်းနီပွဲဆိုရင်ဟိုရန်သူတွေကဘန်ကတကယ်ခိုင်မာဘန်ကတော့မဟုတ်ဘူးဗျဖះသေးတယ်လို့ဘသူဖះဖះသေးတယ်လို့တိုင်လို့တခုအဲ့လိုမျိုးလေးအဲ့လိုဖះသေးတယ်မတက်တော့ဘူးကုတော့လို့တာအဲကျွန်တော်တို့ကသွားပြင်ကျွန်တော်တို့ဟိုဖြစ်မယ်ဆိုတာအုံးပါအဲ့မှာသူတို့ကထိုင်ချလာတာထိုင်ချလာတဲ့အတွက်ကိုအဲ့မှာကျွန်တော်တို့ကလည်းသူတို့စောက်အောင်လို့လုပ်ရမှာလေတော့တော့ဒီထိခိုက်နေအောင်ဗောဖះထိခိုက်နေအောင်လို့ဘေးတော့ချပေးရတယ်ဘေးတွေဘေးတွေဆိုသူတို့ကသူလှိုင်ကူပောက်ဝါတွေမှာရှိတယ်လှိုင်ကူပောက်ဝါတွေရှိအဲ့ဖះလှိုင်ကူပောက်ဝါဘေးတွေလိုက်ချတော့ဒီကောင်တွေထိတယ်ထိနောက်ဆုံးတော့ဟိုညဘက်ကြီးပဲချက်ချင်းချောင်းထဲကနေစီးပြီးွားကြတယ်လက်နက်တွေကိုအဲချောင်းထဲမှာသူတို့ပစ်ချပြီးတော့ဟိုဘက်ကောင်ကိုပြေးွားကြတယ်လူအလွတ်ပြေးတာလူလွတ်ပြေးတာလက်နက်တွေတိုင်းလွတ်ပြေးတာချတယ်ဟိုဘက်ကတစ်ချက်တစ်ဖက်ထောက်ပေးထားတယ်သူတို့အဲအဲ့လိုမျိုးအကုန်လုံးပြေးွားကြတယ်အဲ့လိုဟိုဘောတာတကားရှိတယ်ပေါ့သူတို့ပြေးွားတဲ့ပွဲတွေရှိတယ်ပေါ့ဒါဆိုဒါ drone ကပဲအဆုံးဖြတ်ပေးသွားတယ်လို့ပြောလို့ရတယ်အဲ့လိုမျိုးပြောလို့ရတယ်အဲတခြားပုံမှန်လက်နေကြီးလက်နေငယ်နဲ့လက်နေငယ်အဲတိတ်ပြစ်လို့မရဘူးကျွန်တော်ဖျားထဲမှာလည်းဖြစ်နေတဲ့အတွက်ကိုလက်နေကြီးရမ်းပြစ်ချလို့လည်းမရဘူးဖြစ်နေတယ် drone တော့မှကျွန်တော်တို့ဒီနေရာတိတိကျကျသူတို့ထိနိုင်လောက်တဲ့နေရာနဲ့ဒီဖျားဟိုဟာနဲ့လွတ်လောက်တဲ့နေရာမျိုးကျွန်တော်တို့ချရတာအပေါက်ဝါပေါ့ပေါက်ဝါနားပေါ့အပေါက်ဝါနားတွေလိုက်ချရတာပေါက်နောက်တဖြည်းဖြည်းနဲ့ဟိုဟာတွေကပြင်းလာတော့သူတို့မခံနိုင်တော့ထင်ပါလေအဲမြေပြင်ရဲဘော်တွေတိုက်ခိုက်မှုကောင်းပါတယ်တိုက်ခိုက်ကောင်းလို့လည်းအဲတိကျပြစ်ချနိုင်မှရမယ်ဟာလေဟုတ်တယ်အဘိဂျီဘိုင်တော့ပြစ်လို့မရဘူးပြင်းနေနေတော့အဲ့လိုလိုပုံစံမျိုးပြင်းဖျားရဲပြင်းတော့ကိုယ်ကနည်းနည်းကြည့်ရတာပေါ့အဲ့လိုပြီးတော့နောက်ထပ်ကိုကြုံရတာရှိတယ်မဟုတ်တိုက်ပွဲကြောင့်နေနားထောင်အောင်သိတယ်တိုက်ပွဲကတော့အဆုံးပဲပေါ့ဒါမှမဟုတ်တိုက်ပွဲကြောင့်ကျွန်တော်တို့ဟို drone တွေလည်းဆုံးရှုံးမှုတွေရှိတယ်ဆုံးရှုံးမှုဥမာကျွန်တော်တို့ drone error ဖြစ်ပြီးဆုံးရှုံးရတာရှိတယ်စကားသားဘက်ကဂျမ်မာတွေကောင်းလို့ဟိုဂျမ်မာတွေကြောင့်ဆုံးရှုံးရတာတွေရှိတယ်အဲဒါပေမဲ့ကျွန်တော်တို့ကတော့ဒီ drone တွေနဲ့ပတ်သက်ပြီးတော့ပေါ့နော်ဟိုဒီတော့ဒီပညာနဲ့မရနောက်တစ်ခုနဲ့ကျွန်တော်ပြန်ချမှာ။ဟုတ်။ဟိုမှာဂျီဘဲမှာဂျီဘဲဂျမ်းမင်းဆိုရင်အဲ့ဒီဂျမ်းမင်းနဲ့ကျွန်တော်ပြန်ချမှာ။တမိပြီးတမျိုးဟိုပါပေါ့နော်။ဟိုမတူတဲ့နီးပညာနဲ့ကျွန်တော်တို့ဒီကဒီဘဲချမ်းရဲဘော်တွေကစူးစမ်းပြီးတော့လုပ်နေကြတာ။လုပ်နေကြ။အာပြီးရင်ဟိုတလောကကြားလိုက်တည်းအဲ့ဒါအခုလိုပဲလားဟိုက။ဟောဟိုကကျွန်တော်တို့ signal ပျောက်သွားပြီးတော့ signal ပျောက်သွားပြီးတော့ဟိုပြန်ပေါ်လာတဲ့ချိန်ပထမကသူက target ချိန်လာတာဒီလိုပြဟိုကဟိုကျွန်တော်မိတ်ဆွေဖွဲ့လာတယ်။အဲ့ဒါအဲ့စစ်ကြောင်တိတန့်ဟိုဘယ်လိုပြောမလဲလှုပ်ဖို့အတွက်ကိုသွားတာလားမဟုတ်ဘူး तू ကသွားတာပထမတင်ကားကိုသွားပြစ်ဖို့သွားတာတင်ကားတင်ကားနေရာကိုတိတယ်အဲ့တိတဲ့အတွက်ကိုတင်ကားကိုပြစ်တာပြစ်တဲ့ချိန်မှာစင်ကနေပြတ်သွားတယ်စင်ကနေပြတ်သွားစင်ကနေဖတ်ဆိုပြန်ရတဲ့ချိန်မှာ SD ကိုကျွန်တော်စင်ကနေပြန်ရတဲ့ချိန်မှာဘတ်သူတို့ဒီစစ်ခွေးဒီစစ်ကောင်တွေပေါ့ဗျာအဲ့ကောင်တွေစစ်ခွေးတွေပေါ့အဲ့ကောင်တွေစီဝေးလုံနေတယ်ခမ်းပါတယ်တွားကြောက်ဘူးဒီကောင်တွေဘလောက်ကန်ဆိုးလဲဗျာကြည့်ဗျာမနေ့ကန်ဆိုးချက်ကြီးကတရားနဲ့လွတ်သွားတဲ့ဟာကြီးကဒုံးလုံးအမှန်တော့ဘေးကျရင်ကြာမှာဟုတ်တယ်မလားမကြောက်ဘူးဒီကောင်တွေခမ်းတော့တန်းဝင်သွားတာတတေကြီးဝင်တတေကြီးဝင်သွားတာအဲ့ဒါဒီကောင်တွေစီဝေးလုံနေမှန်းသိလို့လည်းမဟုတ်ဘူးသွားတာချမ်းနေတော့တွားပြစ်တာအဲ့ဒါအဲ့လိုဒီကောင်တွေကန်ဆိုးတာပေါ့တမင်သွားလွတ်ပြီးတော့အဲ့တည်းထည့်နေတော့မှရောက်ချင်ပါရောက်ပါဦးစီကနေပျောက်ပျောက်ပြီးတော့92နဲ့တော့တွေ့တယ်92ကြောင်းဟာ20 20 20ဖြစ်ကုန်
6ယောက်လာမသိနော်အဲ့တော့ဟုတ်တယ်စီဝေတဲ့အဲ့ခန်းလာမှသူတို့ကြောက်ရတယ်ကြောက်ရဟုတ်ဘုံကတိဒီဟိုဘောဟို drone နဲ့ပတ်သက်ပြီးတော့မှအဲ့ကိုဘက်ကလည်းနီးပညာမြင့်လာတယ်လို့ပေါ့နော်စစ်ကောင်းစီဘက်ကလည်းစစ်ကောင်းစီဘက်ကလည်းနီးပညာကြီး light ညှင့်လာတယ်လို့လည်းဒါကျွန်တော်တို့ဒီစုံတန်းလို့စုံတန်းသိရှိရတဲ့လောက်တွေလည်းတချို့အကြောင်းအရာတွေလည်းသိရတယ်ပေါ့အဲ့တော့မြေပြင်မှာတကယ်အဲ့တိုက်ပွဲဝင်နေတဲ့လူဆိုရင်ပိုသိမှာပေါ့အဲ့စစ်ကောင်းစီကဘာတွေနီးပညာမြင့်လာပြီလဲကျွန်တော်တို့ကဘာတွေထပ်မြင့်မှုလို့လဲနီးပညာကြီးရိုင်းကြဟိုအတိကျတော့မပြောတော့ဗျာသူတို့ကဥမာဟို GPS လိုဟာမျိုးတွေမြင့်နိုင်ကျွန်တော်က GPS အိုက်ကောင်ကိုကြော်နိုင်တဲ့အမျိုးတွေကျွန်တော်တို့ကပြန်ပြီးတော့တုံးပြူတယ်အမ်ကျွန်တော်တို့ရဲ့နီးပညာတော့ဒီကောင်လည်းလိုက်မမီသေးဘူးတေချာလည်းလိုက်မမီသေးဘူးအဲ့တော့ကျွန်တော်တို့ကဟာကွက်ထားရတယ်အဲ့အမျိုးသူတို့မပြသေးဘူးနော်ဒီအချင်းချင်း drone တစ်ခွက်ချင်းချင်းမှာကျွန်တော်တို့သိတယ်အင်းသူတို့ရဲ့ဘယ်လိုဟာမျိုးတွေဘယ်လိုလောက်ရမယ်ဆိုတာမျိုးဥမာဂျမဘယ်လိုမျိုးတွေတုံးရမယ်ဘယ်လိုမျိုးတွေလောက်ရမယ်ဆိုတာဒီတော်လိုင်းရဲဘော်တွေကသိရှိတာရှိသိကြရတယ်ပေါ့နော်ဒါပေမဲ့ဟိုဟာသူတို့ကတော့မသိသေးဘူးပြီးရင်ဒီစစ်တပ်ဘက်ကအခုဆိုဒါ UAV တွေတုံးတယ်ပေါ့နော် drone တွေတုံးတယ်အဲသူတို့လည်းခုနလိုပေါ့ဒါလေဘော်မှာအချင်းကြကြပြန်နေအောင်အဲပြီးရင်ခုနလိုဒါပေအမြင့်ရနေပြီးတော့အောက်ကိုရှင်းရှင်းလင်းလင်းမြင်နေအောင်ဆိုတဲ့ပုံစံမျိုးတွေပေါ့နော်ညာဘက်တရားစကြည့်နိုင်အောင်ဆိုတော့ပုံစံမျိုးတွေသူတုံးလာဆိုတော့အဲကျန်တဲ့ drone ဖွဲ့တွေရောဒီဟာနဲ့ပတ်သက်လို့ဘာတွေသိထားသင့်တယ်လဲပြီးတော့ဘယ်လိုမျိုးသတိပေးချင်တာရှိလဲဒီဟာနဲ့ပတ်သက်လို့ကတော့ဒီ UAV ကတော့ကျွန်တော်အချိန်အများကြီးသူတို့ရတယ်ဗျအချိန်အများကြီးမြင်ကွင်းလေးမြင်ကွင်းကိုသူတို့ကောင်းကောင်းရှင်းရှင်းလင်းလင်းမြင်ရတဲ့အတွက်ကိုအဒီကတော့ကျွန်တော်ရဲဘော်တွေကဒီဘရုတ်ကျွင်းလို့တကယ်ခိုင်မာတဲ့နေရာမျိုးတွေအဲ့လိုမျိုးမှနေနေချင်းတယ်ပေါ့ဗောနော်ဟိုဥမာသူအမိုးကရှိတဲ့နေရာမျိုးတွေမှာဆိုပို့ပြီးတော့ဟိုဘယ်လိုပြောရမလဲနေလို့ရှိရင်ပုံပြီးဆင်ပြင်မယ်ပေါ့သူတို့ကပုံဖြတ်တာတွေပါတယ်အဲ့လိုအဲ့လိုမျိုးပေါ့အဲ့လိုမျိုးနေမှဆင်ပြင်မှာအင်းကျွန်တော်တို့ဘက်ကလည်းအဲ့ဒီအဲ့လိုပုံစံမျိုးတွေထုတ်လုပ်တာရှိတယ်ဗျဒီ UAV ပုံစံမျိုးတွေထုတ်သုံးနေတာရှိတယ်ဟုတ်ကဲ့တွေ့လိုက်တယ်နော်လမ်းတော့တက်လာတော့အများလေးအဲ့ဒီရှိတယ်အဲ့ဒီထုတ်သုံးထုတ်နေကြရတယ်တုံးနေပြစ်နေကြရတယ်လက်ရှိသူလည်းကျွန်တော်ပြစ်နေတဲ့ဟာတွေ UAV ပုံစံတိုင်းပဲအချိန်များကြီးရတယ်ပြစ်လို့လည်းရတယ်အင်းဟိုတိကျမှုလည်းရှိတဲ့ဟာတွေကျွန်တော်အခုဒီဘက် channel မှာသုံးနေကြတယ်ဒီ online ဖွဲ့တော်တော်များများသုံးနေကြတယ်ကျွန်တော်လည်းတွေ့တယ်ကျွန်တော်အဖွဲ့မှာလည်းရှိတယ်ပြီးရင်တော့ခုနပြောလို့စကန်တစ်ခုတည်းအတွက်ကိုအလုံး4 500တုံးနိုင်နေဆိုတော့အားအားလည်းမနေဘူးပေါ့နော်ပြီးတော့စကန်တစ်ခုကိုအဲ့လောက်ဒါအလုံး4 500တုံးပြီးမှရတယ်ဆိုရင်လည်းဒါကုန်ကျစရိတ်ကအများကြီးဖြစ်သွားတယ်နော်ကုန်ကျစရိတ်များတယ်အဲ့တော့ကျွန်တော်ကဒီအောင်မြင်မှုတစ်ခုရရင်တော့ဝမ်းသာကြရတယ်နော်ဝမ်းသာကြရတယ်ဒါအကူတော့အောက်မှာတကယ်မြင်မြင်မှာဒီအရာတွေအတွက်လိုအပ်ချက်တွေဖြည့်ဆည်းရတာတွေအဲတချို့အားတွေဆိုရင်ကျွန်တော်ကဒီပုံသီးအလုံး4 500ဆိုတာအဆင်သင့်လှုပ်ထားနိုင်မလို့ဒါအကူတော့ဒီလိုစကန်တင်နိုင်ခဲ့တာတကယ်လို့ဒါ200လောက်ပဲရှိပြီးတော့ဒီစကန်မှာကျွန်တော်ဒါမကြခင်ပေါ့နော်အဲ့ညာကုန်သွားလို့ပြန်ဆုတ်ခဲ့ရဆိုတော့အောင်မြင်မှုကရမှာပေါ့ရမှာတော့အဲ့တော့ကျွန်တော်ခုနလိုပေါ့နော်ပြင်ဆင်ထားနိုင်လို့ဒါရတာဖြစ်တဲ့အတွက်ကိုရဲ့လိုအပ်ချက်တွေအတွက်ကောအခုဘာတွေဆက်လုပ်နေရရှိလဲပေါ့နော်အခုလက်ရှိကျွန်တော်တို့ဒီကမ်ပိန်းတစ်ခုလုပ်နေနေဗျဒီ drone ဖွဲ့15ဖွဲ့ပါတယ်ပေါ့နော်ဒီတောင်ပိုင်းက drone ဖွဲ့15ဖွဲ့ပါတယ်ကမ်ပိန်းတစ်ခုလုပ်နေတယ်အဲ့ကမ်ပိန်းကဒီကျွန်တော်တို့အခြေခံလုံသမားပေါ့နော်လုံသမားရဲ့တရက်လောက်ခါပေါ့300တက်မှတ်ထားတယ်ဗျအဲ300နှုန်းနဲ့ကမ်ပိန်းကိုပါဝင်လို့ရတယ်အဲ့ကမ်ပိန်းကိုပါဝင်ခြင်းနဲ့ဆိုရင်ကျွန်တော်တို့ဒီ drone mode ရွာဖို့တောင်ပိုင်းအတွက်ရုံးကူစုဆိုတော့ပေ့လေးရှိတယ်ဗျအဲ့ပေ့မှာတွားပြီးတော့ဟိုဆက်သွယ်ပြီးတော့အဲ့မှာပါဝင်လို့ရပါတယ်ဗျဟုတ်ဟုတ်ဟုတ်ကျွန်တော်ကဟောပေါ့ဂိမ်းလေးတစ်ခုနဲ့မိတ်ဆက်ပေးရပါတယ်ဆလော့ဂိမ်းငါပြည့်ဂိမ်း900ပါတယ်ဂိမ်းပေါ်900ပါတယ်ဟုတ်တယ်မှာ function ပေါင်း900ပါတယ်အဲ့တော့ဒီဒါ drone ကဘယ်လောက်အရေးကြီးတယ်ဆိုတဲ့ဟာကိုလည်းဒါကျွန်တော်တို့ပြောသွားတဲ့ဇာတ်လေးကိုနားထောင်ပြီးသွားလို့ရှိရင်မြို့ပြည်သူအနေနဲ့လည်းသဘောပေါက်နားလည်လိမ့်မယ်လို့ကျွန်တော်အနေနဲ့ယုံကြည်တယ်ဗျအဲ့တော့ဒီ drone ကကျွန်တော်တို့ဒီကရင်ပြီးရင်ပဲခူးပြီးရင်မွန်ပြီးရင်တနင်္သာရီပေါ့နော်ဒီတောင်ပိုင်းပေါ့တောင်ပိုင်းမှာရှိတဲ့ drone တပ်ဖွဲ့15ဘွယ်ပေါ့နော်15ဘွယ်ဆိုတာကရှိတာ15ဘွယ်မကဘူးဒါပေမဲ့လက်ရှိအဲညီလေးပြောတဲ့ကမ်ပိန်းထဲမှာ15ဘွယ်ပါဝင်တယ်အဲဒီ15ဘွယ်ကတော့နေရာတွေကအတီးတီးမှာရှိပါတယ်ကျွန်တော်တို့နာမည်အတီးကြတွေကိုတော့ကျွန်တော် page မှာတင်ထားပေးပါတယ်အဲတော့ drone မိုးရွာဖို့တောင်ပိုင်းအတွက်ရုံညာဆိုးဆိုတဲ့ကမ်ပိန်းလေးမှာသူကညီလေးပြောပြသွားသလိုပဲကျွန်တော်တို့အခြေခံလုံအားကတရက်စာလုံအားကဘတ်300ပါဝင်နိုင်ပါတယ်သို့မဟုတ်လို့ရင်ဘတ်600သို့မဟုတ်ဘတ်900ပေါ့နော်နှစ်ရက်စာလှူခြင်းလည်းရတယ်သုံးရက်စာလှူခြင်းလည်းရတယ်အဲ page မှာအသေးစိတ်ရှင်းပြထားတာလေးရှိပါတယ်
ဂျားထဲမှာကိုလိုကန့်လိုက်ပါတော့တချို့ကဘက်လီယာလူကျင်နေတို့ဘန်ဂါယာလူကျင်နေတို့ဆိုတဲ့ဟာမျိုးတွေကအစားသူတို့ကပေ့ချ်မှာအသေးသေးရှင်းပြထားသလိုပေ့ချ်မက်ဆေ့ချာမှာလည်းတော့ရောက်ဆက်သွယ်ပြီးတော့မှတိတိကျကျလေးတည်ကျင်တဲ့အကြောင်းအရာတွေရောဘယ်လိုလှူရမယ်ဆိုတဲ့အကြောင်းအရာတွေရောပေ့ချ်မှာ live လွှင့်ထားတဲ့ video file တွေကိုဝင်ရောက်ကြည့်ပြီးတော့မှပါဝင်ကူညီလို့ရပါတယ်ဆိုတာကိုပြောကြရင်လည်းကျွန်တော်တို့ drone နဲ့ပတ်သက်တဲ့ဇာတ်ကောင်တွေကိုဒီမှာပဲညီကုန်းချုပ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဗျာဟုတ်